မင်္ဂလာပါရှင် TVB ဦးမြင့်တန်ကြားရဲ့နောက်ဆုံးအသတင်းတွေကိုစူးစီးတင်ဆက်ပေးတော့မှာပါတနင်္သာရီတိုင်းထဲမှာပြီးခဲ့တဲ့2021ခုနှစ်စက်တင်ဘာလကနေ2022ခုနှစ်ဒီဇင်ဘာလကုန်အထိတနည်းကြော်အတွင်းစစ်ကောင်စီတပ်တွေနဲ့လက်အောက်ခံအဖွဲ့တွေမိရှုဖြစ်စီခဲ့တဲ့အရသာပြည်သူနေအိမ်188လုံးအထိရှိလာခဲ့ပြီလို့ Southern Monitor အဖွဲ့ကထုတ်ပြန်ပါတယ်အဲ့ဒီအဖွဲ့ကပြစုထားတဲ့အချက်လက်တွေအရပြီးခဲ့တဲ့ဒီဇင်ဘာလထဲမှာပူလောမြို့နယ်တဲကတိုတန်ရှင်နဲ့သင်္ကန်းတော်ရွာတွေမှာမိရှုဖြစ်စီခံရတာဖြစ်ပြီးမြေပြင်မှာအခုထပ်ပိုများနိုင်တယ်လို့ဆိုပါရယ်ဒါပြင်ပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလတလတာအတွင်းဒင်းသာရီတိုင်းထဲမှာတိုက်ပွဲပေါင်း46ကြိမ်ဖြစ်ပွားခဲ့ပြီးအိုးအိမ်ဆုံးခွာထွက်ပြေးရသူ18,000ကျော်ရှိတယ်လို့လည်းသိရပါရယ်အရသားတွေကိုပြင်မှတ်ထားတိုက်ခိုက်တဲ့တိုက်ပွဲတွေကြောင့်ရဲသားထိခိုက်သေဆုံးမှုဆင်းမှာတော့သေဆုံးသူ18ယောက်နဲ့ထိခိုက်ဒဏ်ရာရရှိသူ13ယောက်ရှိပါရယ်ရှင်။စစ်ကောင်စီကမြို့အုံရံထက်စစ်စေးရေးဂိတ်တွေမှာတယ်လီဖုန်းနဲ့မှတ်ပုံတွေနဲ့အဓိကထားစစ်နေလို့အချိန်ကြန့်ကြာနေတဲ့အပြင်ငွေကြေးတောင်းခံတာတွေကြုံတွေ့နေရတယ်လို့ခီးသွွားပြည်သူတွေကပြောပါရယ်။ဒီသတင်းကိုတော့ဆွဲသက်ကပြပို့ထားပါရယ်ရှင်။စစ်ကောင်စီရဲ့လက်အောက်ခံအဖွဲ့မျိုးစုံကလုံခြုံရေးအကြောင်းပြချက်နဲ့မြို့အဝင်ထွက်စစ်ဆေးဂိတ်တွေမှာခီးတဲ့တွေကိုဖုန်းနဲ့မှတ်ပုံတွေနဲ့အဓိကစစ်ဆေးနေပြီးအသက်18နှစ်ပြည့်မှတ်ပုံတွေမလဲရသေးတာငါးမြင်းဆောင်မှတ်ပုံတွေဖြစ်နေတာစတဲ့အကြောင်းပြချက်တွေနဲ့အစမတန်ငွေကြေးတောင်းခံတာတွေရှိနေပါတယ်ဒီလိုငွေကြေးတောင်းခံမှုတွေကိုရန်ကုန်မြို့အထက်0မိုင်ငါးစားလို့လမ်းခီးတစ်လျှောက်စစ်ဆေးဂိတ်တွေမှာပြုလုပ်နေပြီးအခုလိုစစ်ဆေးမှုတွေကြောင့်ခီးသွားလာရတာငွေကြေးကုန်ကြမှုနဲ့အချိန်ကြန့်ကြာမှုတွေရှိနေတယ်လို့ပြီးခဲ့တဲ့ရက်အတွင်းရန်ကုန်မြို့ရီသွားခဲ့တဲ့ခီးသွားပြည်သူတို့က DVB ကိုပြောပါတယ်ခီးလန်းတစ်ချောင်းကတော့ကျွန်တော်တို့စကောင်းအစားထွက်ပြီးတော့ဈေးဝိုင်းမှာဆိုရင်တော့အဲ့အစစ်စေးကဖုန်းနေကောဖော်ပေါ်နေတော့ဆက်တဲ့ကိပောင်းကမနေဘူးတကယ်ပြီးတကယ်ဖြစ်ကအများကြီးရောက်တယ်မှာဆိုကိပောင်း20လောက်ရှိရတာကတော့ဖုန်းနေပိုင်းဆက်တဲ့ပုံတွေပဲဆက်တာမှပုံစံမှာ9မျိုးဆောင်ပိုင်းဆက်ပေးရတယ်ထောက်ခံဆိုင်မျိုးမယူလာတဲ့ဆိုပြီးရစ်တယ်9တော့ပြလိုက်အဲ့ဒါပြီးသွားပြီပြလိုက်တယ်ပြီးတော့ရှင်နေပြင်းကံမလဲရတရားဆိုရင်အဲ့ဒါလူတွေကိုလည်းခေါ်ပြီးပါလို့မလဲရလဲပြောပြောပြီးတော့ရှင်ပါ9တောင်ပဲတရား9တောင်အဲ့ဒါပြီးခဲ့ရတယ်ကျွန်တော်ဆိုရင်1000ကျော်ပေါ့ဒါကမလဲရတဲ့အတွက်ကြောင့်မလို့လေတစ်ချက်လုံးမှာအဲ့လိုမျိုးဆက်ရန်စစ်တဲ့ပုံတွေအဓိကစစ်တာဆက်ပြီးခဲ့ရတာအဆိုးဆုံးပေါ့နန်းစင်းမျိုးရှောက်ခိုင်းတာရှိရအဓိကဆိုချို့ထွက်မှာဆိုရင်လေစစ်စေးကကြီးမှာကားတိုင်းရုံဆိုမှာအရှိရဲ့ expert ကားရဲ့ပေါ်ကလူတွေအကုန်လုံးစင်ခိုင်းတဲ့ disease disease စစ်တာကြိုက်ထုံမှာတော့ကားတိုင်းရုံအရှိရဲ့နဲ့တော်တော်ဆိုးတယ်အကြုံဆိုပြီးများဝယ်မရခင် concrete တွေမှာဆိုလို့အစင်းဆိုရင်ကားပေါ်ဝိုင်းပြီးစင်ခိုင်းပြီးတော့အကုန်လုံး light စစ်တာရှိရအဓိကအခက်အခဲတွေ့ကြတော့အဲ့မှတ်ဖို့တည်းပတ်စာတောင်းတာပဲပဲခူးတိုင်းဝေါ်မျိုးနယ်မှာရှိတဲ့ညောင်ခါရှိစစ်စေးဂိတ်ဟာစစ်စေးမှုအချိန်ပုံမကြန့်ကြာတာနဲ့တရားမဝင်ငွေကြေးတောင်းခံတာတွေကြောင့်ကာသမားနဲ့ခီးသွားတွေကြားမှာလူပြောများပါတယ်စစ်ကောင်စီကဒီစစ်စေးဂိတ်ကို2022နှစ်စန်းပိုင်းမှာစတင်ဖွင့်လှစ်တာဖြစ်ပြီးမနက်၄နာရီကနေည7နာရီအထိစစ်ဆေးပါတယ်ညောင်ခါရှိစစ်စေးဂိတ်မှာ X-ray ဆက်နဲ့ကုန်တင်ကားတွေခီးသွွားရင်လိုက်တွေကိုအဓိကထားစစ်ဆေးပြီးအင်စီကားတွေကိုလည်းမတင်ကားရင်မတင်ကားသလိုစစ်ဆေးတာတွေရှိရလို့ခီးသွွားလုပ်ငန်းလုပ်ကင်သူတယောက်ကပြောပါတယ်နေရဒီမှာဥပမာတော့ပြလာတော့ကျတော့3နာရီလောက်ကြာတယ်နောက်ဟိုတစ်ခါတော်တော်ပိတ်သွားသေးတယ်အဲ့တော့ကျတော့ညီမတို့နေ့လေး2နာရီရစီလဲနောက်မင်းမနဲ့4နာရီလောက်မှထွက်ရတယ်အဲ့ဒါနဲ့ဆက်မရှိဘူးညီမတို့အရင်တော့ PC လဲကြောင်းနဲ့ကြော်ရတာအဲ့တော့နောက်ပိုင်းကျတော့အဲ့လိုလုပ်ရမများလာတော့အဆင်ပြေတော့သူကပြန်ပေးမကြော်တော့ဘူးကရှေ့ရှေ့ကိုကြော်တတ်ပါလို့ဆိုဟိုနောက်ကပြန်ပြေးရတယ်ကြော်လို့ရှိရင်ဘန်ငွေ5,000လောက်ပြောတယ်ပေါ့တချို့ကကျတော့ဘန်မရှိခင်ဘောနော်ကားရရမ်းကြာနေဆိုရင်အဲ့ဒီကနေပြီးတော့ဆိုင်ကယ်နဲ့ကိုပတ်အစိုးရကိုဖြတ်သွားလာဆိုင်ကယ်နဲ့ဆက်ပြီးသွားရင်အဲ့ဒါနဲ့ပြီးတော့ချိန်ဆုံးရနေပြီးတော့လာတဲ့ကားတော့ပုံမှန်အားဖြင့်အချိန်၄နာရီဝန်းကျင်သာကြာမြင့်တဲ့ရန်ကုန်ကြိုက်တို့ခီးဟာအခုလိုစစ်ဆေးမှုတွေကြောင့်အချိန်၈နာရီလောက်ကြာမြင့်ပြီးတစ်ခါတည်းရန်အချိန်တည်းရနီးပါကြာမြင့်တဲ့ရက်တွေလည်းကြုံရတယ်လို့ခီးသွားတွေကဆိုပါတယ်အခုလိုစစ်ဆေးဂိတ်တွေမှာတင်းကျပ်တဲ့စစ်ဆေးမှုတွေနဲ့တည်းရမဝင်ငွေကြေးတောင်းခံတာတွေကြောင့်ရင်မောင်းတွေခီးသွားပြည်သူတွေဟာငွေကြေးကုန်ကြမှုတွေနဲ့အချိန်ကြန့်ကြာတာတွေကြုံနေရပါတယ်ကျွန်တော်ဇွဲသစ်ပါရခိုင်ပြည်နယ်မောင်းတော်မြို့နယ်နဲ့ပူတီတောင်မြို့နယ်အတွင်းတောဆိုင်ရိုင်းအန္တရာယ်ပုံမှုများပြားလာနေပြီး2020ကနေ2021အထိစစ်နေခံရလို့သေဆုံးသူဒေသခံ6ယောက်ဒဏ်ရာရှိသူ4ယောက်ရှိခဲ့တယ်လို့ဒေသခံတွေရဲ့မှတ်တမ်းတွေအရသိရပါတယ်2020နဲ့21ခုနှစ်မှာတောဆိုင်ရိုင်းနှင်းခံရလို့မောင်းတော်မြို့နယ်တောင်ပိုင်းအထက်ကန်သားရာကြေးရွာကတယောက်ဗော်ရီကုံကြေးရွာကတယောက်နဲ့ကြောက်ချောင်းကြေးရွာကတယောက်ငန်းချောင်းကြေးရွာကတယောက်သိမ်းဆုံးခဲ့ရပြီးဒဏ်ရာသူ2ယောက်အထိရှိခဲ့ပါတယ်2022ခုနှစ်ဖေဖော်ဝါရီလ29ရက်နေ့မှာတော့
မောင်နှမမျိုးရွှေတောင်ကျွာကတယောက်ဒီဇင်ဘာလ20ရက်နေ့မှာဘူတိတောင်မြို့နယ်ငါကြည်တောက်ကျွာနီအမည်မသိမွတ်စလင်နေအောင်နဲ့ဒီဇင်ဘာလ30ရက်နေ့မှာဘူတိတောင်မြို့နယ်ကြောက်တော်ကြက်ပြင်ခြေကျွာကအသက်50ကျော်လူတယောက်ပြင်းထန်စွာဒဏ်ရာရရှိခဲ့ပါတယ်။ဒီဇင်ဘာလ31ရက်နေ့မှာတော့ဘူတိတောင်မြို့နယ်ကွန်တိုင်ကျွာအုပ်စုဝါချစ်မြောက်ကျွာကအသက်18နှစ်အရွယ်လူငယ်တယောက်တောဆင်ရိုင်းနှင်းခင်ရပြီးသေဆုံးခဲ့ရပါသေးတယ်ရှင်။TVB ရုံးမြန်တန်ကြာရဲ့နောက်ဆုံးအသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်မခင်ပါပါရှင်